Okay, the color scheme go to a tone charm as well. Do a visual map to yarn a better bureau. No, pay yarn toying $10 or do team as well. Do a visual valley, pull your simply lame. No, the job and yarn a dow, a pia, dago, a wad, the loom, you like singer, you know, no, the color scheme will missing lab and never, no, like though, mate. The color scheme with the ball bar video. Don't lose him, Bobby. Do not tear machine. Okay, Dima. You can pick more subtle scheme for subtle points. You might check the channel to check a thing. Do a young baby, then he's a day young, the young with me. No, a damn hole. Did you a check the digger? The channel who check a trolley did it. ว่าหานี่เลยส่วนเนาะที่เนาะคุณน่ะเนี่ยจริงๆใส่ชื่อได้อย่างก็ตรงมั้ยเนาะอุ้มมาเนาะเอาไปเอาอย่างเนี่ยปฏิบัติไปแล้วดูเอาไปเปล่าทายเอานอกไปอย่างเนี่ยปฏิบัติถัดลงมั้ยเนาะโอเคนาวซงตะคูเท็กซ์เจอร์เนี่ยปฏิบัติไปแล้วเนาะเฉิงก็รอปิดกันนี่พี่ตะเกลือตะชาอตันตั้วเสียชินเลยตั้วไปป่ะเนาะ The feel, appearance, or consistency of a surface or a substance. ကိုမာတို့ပြင်ပြားတခုကိုလက်နဲ့နော်စမ်းကြည့်လိုက်မယ်ဆိုရင်ဘာဖြစ်လဲအတော့အထစ်ထစ်တည်နော်အတော့ခန်းစားလိုက်မယ်ပေါ်လစ်ဒီတိုက်ထားမယ်ရှေးရှေးပေါ်ထိုးထားမယ်ပေါ်လစ်တိုက်ထားမယ်ဆိုရင်တော့လည်းခန်းစားချက်ကပြောလို့ရှိနော်ချောချောမုံမလေးဖြစ်မှာဘယ်လိုပဲဖြစ်ဖြစ်ကျန်းလာပဲဖြစ်ဖြစ်ချောမွေပဲဖြစ်ဖြစ်နော်အဲ့ဒါကိုဘာလို့ခေါ်လဲ texture လို့ခေါ်တယ်။ဒီခါလေးကျရင်ဒီချောသလားကျန်းသလားဆိုတာကိုလက်နဲ့တောင်စမ်းကြမလို့ဘူး။တို့ဘာလို့လဲဒီအငြင်းအားဖြင့်လေ။နော်စိတ်ထဲကနေထောတာကျန်းလိုက်တာဆိုပြီးတော့နော်လက်နဲ့မစမ်းနဲ့တို့ခန်းစားရတဲ့အခါရှိတယ်။အဲ့လိုမျိုးကို appearance of texture ကျွန်တော်ပြောလို့ပဲလက်နဲ့မဆမ်းမနဲ့တို့မြက်မြင်အားဖြင့်เนาะကြည့်ပြီးတော့ကျန်းလိုက်တာကျန်းထောနေတာပဲဟိုမှာเนาะအဲအဲ့လိုမျိုးခန်းစားချက်မျိုးဖြစ်ပေါ်လာအောင်ဘာတွေသုံးမလဲ lines ဒီ shape ဒီเนาะ shadow contrast ဒီသုံးပြီးတော့ ဖြစ်ပေါ်လာမယ်။နော်ဟာလာဒီမှာကြည့်ရအောင်။ဘေဟာကကျန်းတယ်လို့ထင်တယ်။ဘေဟာကချောတယ်လို့ခံစားရတယ်။နော်နှစ်ပိုင်းရှိတယ်နော်။အတော့ဘေဘက်ချမ်းကတော့ပိုပြီးကျန်းတယ်လို့ခံစားရတယ်။ညာဘက်ကတော့နည်းနည်းပိုပြီးရှော့ရှော့ရှူရှူရှိတယ်လို့ခံစားရတယ်နော်။ဒါကလက်နဲ့ဆိုင်တော့အတူပဲနော်။ဒါပေမဲ့အမြင်အားဖြင့်ကြည့်မယ်ဆိုရင်တော့အဲ့လိုခံစားရတယ်နော်။ Catherine McIntyre texture brings immediacy a direct physical connection digital arts ဒီပဲဖြစ်ဖြစ်เนาะကွန်ပျူတာနဲ့ဆွဲမယ်ဒီဂျစ်တယ်အာ့တ်တွေပဲဖြစ်ဖြစ်เนาะကွန်ပျူတာနဲ့ဆွဲမယ်ဆိုရင်တော့ဒီခါလေးကျရင်တော့တအားကောင်းလို့နဲ့တအားရှင်းလို့နဲ့เนาะအဲ့ခါကျရင်တော့ခန်းစားချက်ကတမျိုးဖြစ်နိုင်တယ်အဲဒါမဲ့သူအဲ့ဒီရုပ်ပုံတွေကိုတက်စချာလေးထည့်လိုက်မယ်ဆိုရင်တော့ဘယ်လိုလဲအသက်ဝင်လာမယ်เนาะအဲ့တော့ဒီမှာသူပုံလေးကြည့်အောင်ပုံပုံရှိတယ်ဒီထက
ပုံတွေကပါလေနော်ကြမ်းသလားချောသလား texture တွေနော်ဒို by နဲ့ပေါ်ပြတာလေ line နဲ့ပေါ်ပြတာနော်အခုမှဒီလူရဲ့မျက်နှာကြည့်လိုက်နော်ဒီလူရဲ့မျက်နှာကတော်တော်လေးကြမ်းနေတယ်အဖုတွေနဲ့ by နဲ့နော်ဟာလားအသားရည်ကတွန့်နေတယ်ဒီလိုခံစားချက်မျိုးဖြစ်ပေါ်လာအောင်ဒီအပူပိတ်နေမရှိဘူးဆိုရင်တော့လေဒီလူပုံဆွဲလို့ရပါတယ်เนาะဒါပေမဲ့ဒီအပူပိတ်နေပါတဲ့အခါကျတော့ခံစားချက်တမျိုးဖြစ်စီเนาะဟာလာ texture လို့ခေါ်တယ် texture ဖြစ်လာအောင်သူဘာဘာသုံးထားလဲ line တွေ point တွေ shape တွေနဲ့ဆွဲထားเนาะကဲတော့သူအကြည့်ရတာသူအဲ့လောက်ပဲပြောတော့မယ်เนาะအဲ့တော့ပဲပြောတော့မယ်အဲ့တော့5 elements နဲ့ပတ်သက်ပြီးတော့သူဟာလာပြောခဲ့ပါပြီအခုဘာလို့ရှာရှိမလဲကြည့်အောင်နော်လို့ရှာတစ်ခုရှိမယ်ဒီ discussion နောက်တစ်ခုနော်ဒီ5 elements နဲ့ပတ်သက်တဲ့ discussion လေးပါအိမ်မှာဘာလုပ်မလဲဆိုတော့တစ်ချက်ကြည့်မယ် discussion promptAbi, find two examples of good visuals. Da ho ta ka tu lou da ne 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 sin chin ne da mae aku ka raw ba ri tet twet sin la raw mle that you believe are effective. Visual kaung ne so le visual na khu ti yaw mu shi de lo ko yu sa de visual na khu na da mae ba ko a chi kan mi lo sin da ma le song phet ma le the five compositional elements kuna tu pyo khe de ငါးခုစလုံးเนาะတက်တက်စဉ်းစားပြီးတော့ဒါကတော့ထိရောက်မှုရှိတယ်เนาะဒါကထိရောက်မှုမရှိဘူးဆိုဖြင့်အဲ့ဒါကိုတို့เนาะအဲ့ပုံလေးနှစ်ပုံရှာရအောင်เนาะပြီးလို့ရှိရင်ကိုယ့်ရဲ့ပုံလေးထည့်မယ်ပြီးရင်ဘာကြောင့်လဲเนาะဆိုတော့အကြောင်းချက်လေးပါတို့ discuss လုပ်ပြရအောင်เนาะ okay soThis is the end of our class. Any questions? Mee jae shi la. Ma shi bu so yin naw du de ma bae yan na lai ma no. A lo share video ga raw atan ga a shi de pai tor tor mya mya ga raw atan ma pa au no. Share rec atan record lo mi wa no. Okay, ba bae bi bi duအလားဒီ note တွေကြည့်လို့ရတယ်ပြီးရင်အဲ့ဒီမှာဆံမရဲ့ video နော်လည်းကြည့်လို့ရပါ Okay မေးစရာမရှိရင်သွားလို့ရပြီမေးစရာရှိတဲ့လူတွေခဏလေးကြံခဲ့လို့မေးလို့ရပါတယ်